အာဝါရှဲမြစီအသတင်းဌာနရဲ့နေ గర ကသတင်းစီစဉ်ကနေကြိုဆိုပါရစေ။ဒီကနေ့2016ခုနှစ်မေလ3ရက်တောက်ကြနေ့အတွက်ကပ္ပားထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုစစ်စစ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့အတွက်ကပ္ပားထိတ်တန့်ရောက်နိုင်ငံတကာသတင်းတွေမှာဆိုရင်တော့ဖန်နီစိုက်ကလုန်းမုန်တိုင်းအိန္ဒိယကိုစတင်ဝင်ရောက်ပြီးလူအနှုံးသေဆုံးခဲ့တဲ့သတင်း တယ်လိုလောက်ခွေအညိုမှာနော်ဝေကအဆင့်8ဧသီယိုပီးယားနဲ့တာခမန်နစ္စတန်ကအဆင့်180ရှိခဲ့တဲ့အကြောင်းပါစီလိုနာအသင်းအတွက်တိုက်စစ်မှူးမက်ဆီဂိုးပေါင်း600ပြည့်တွင်းယူခဲ့တဲ့သတင်းဆတဲ့တဲ့နဲ့တို့တခြားထူးခြားတဲ့နိုင်ငံတကာသတင်းတွေကိုလည်းဆစစ်တင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမအုပ်စောင်းအနေနဲ့အလွန်အင်အားပြင်းထန်တဲ့ဖန်နီဆိုက်ကလုန်းမုန်တိုင်းဟာ ဒီကနေ့မေလာ၃ရက်နေ့မှာအိန္ဒိယကိုစတင်ဝင်ရောက်ပြီးလူနှဦးသေးဆုံးခဲ့ပါတယ်။မုံတိုင်းမဝင်ရောက်ခင်ကတည်းကလူ300မှ200တန်းကိုအရေးပေါ်ပြောင်းရွှေ့ထားခဲ့ရပြီးမုံတိုင်းဝင်ချိန်မှာအုံးပင်တွေလွ ን ထွက်တာဆိုင်တွေပြိုကျတာပြဿစ်မိနေရေရေပြက်တော့တာဖြစ်ပေါ်နေပါတယ်။ဖန်ဒီမုံတိုင်းဟာဒီကနေ့မနက်မှာပူရီမြို့ကိုစတင်ဝင်ရောက်နေပြီးဒီနေ့တွင်အိန္ဒိယတမောက်တရားရဲမှာအားအပြင်းဆုံးမုံတိုင်းတစ်ခုဖြစ်ပါတယ်။ တရားရီလေးတိုင်တော့ဟာ125မိုင်းအထိရှိပါတယ်။1996ခုနှစ်တုန်းကမုံတိုင်း၆လူတဲတောင်းဂျော်တေဆုံမှုတဲ့အော်ဒီတာပြည်နယ်မှာလူတဲတန်းဂျော်ကိုဘဲလို့ရရွှေပြောင်းပေးထားပြီးဖြစ်ပါတယ်ရှမ်း။ နေဆီမချသတင်းတောက်များအဖွဲ့ RSF ရဲ့2019ကမ္ဘာသတင်းလွတ်လပ်ခွင့်ညွှန်မှာနိုင်ငံပေါင်း180နဲ挪威ကအဆင့်10မှာရှိနေပြီးအီသီယိုးပီးယားနဲ Documentistan တို့ကအဆင့်180မှာရှိနေပါတယ်။ RSF ရဲ့လေးလာချက်အရာဂျာနယ်လစ်တွေရဲ့လုံခြုံရေးဟာအနိုင်နေပြီးနိုင်ငံရေးကောင်းဆောင်တွေကဂျာနယ်လစ်တွေအပေါ်ရန်သူတစ်ဖွဲသဘောထားမှုတွေကလည်းမြင့်တက်နေပါတယ်။စောက်ဆရာအခြေအနေနဲ့အနေရမြောက်မှုကလည်းမကြုံစဘူးမြင့်တက်နေတဲ့လို့ RSF ကဖော်ပြထားပါတယ်။တရက်လောက်ခွဲအညော်မှာရုရှားက149၊ BNN က186၊တရုတ်က139ဖြစ်ပြီးမြောက်ကိုရီးယားက136ဖြစ်ပါတယ်ရှင်။ စိုက်ကလုန်းမုန်တိုင်းဝင်ရောက်ကရေကြီးမြေပြိုမှုတွေဖြစ်ပွားခဲ့ပြီးတပတ်အကြာမှာမိုဇမ်ဘစ်နိုင်ငံမြောက်ပိုင်းမှာဝမ်းယောဂါတွေဖြစ်ပွားနေပါဗျ။ကနက်စိုက်ကလုန်းမုန်တိုင်းဟာပြီးခဲ့တဲ့သတင်းပတ်တွင်ကာပိုတဂါတိုပြည်နယ်ကိုဝင်ရောက်တိုက်ခတ်ခဲ့ပြီးလူ50တဦးသေဆုံးခဲ့ပါဗျ။ကနက်စိုက်ကလုန်းမုန်တိုင်းဟာပြီးခဲ့တဲ့သတင်းပတ်တွင်ကာပိုတဂါတိုပြည်နယ်ကိုဝင်ရောက်တိုက်ခတ်ခဲ့ပြီးလူ50တဦးသေဆုံးခဲ့ပါဗျ။ အခုခါကာလာဝမ်ယောဂါဖြစ်ပေါ်မှုပန်ဘာမြို့မှာ၁၇ခုမီကူဖီမြို့မှာ၃ခုတွေ့ရှိရကြောင်းပြည်နယ်ကျမ်းစာရေးမှုကပြောပါတယ်။မိုဇမ်ဘစ်နိုင်ငံဟာအိုင်ဒိုင်းစိုက်ကလုန်းမိုနိုင်တန်ကနေနလန်ထဖို့ကြိုးစားနေချိန်သတင်းအပတ်၆ပတ်အကြာမှာအင်အားပြင်းထန်တဲ့ကနတ်စိုက်ကလုန်းမိုနိုင်တန်ကိုထပ်မံခံခဲ့ရတာပဲဖြစ်ပါတယ်ရှင့်။ အောက်ခွဲရဲ့အခြေအကျဲမာဆော့အဆာကိုကုလသမဂ္ဂကကမ္ဘာ့အကြံဖတ်သမားအဖြစ်တတ်မှတ်လိုက်ပြီးနောက်ပါကစ္စတန်အဆိုရကအဆာရဲ့ပိုင်းဆိုင်မှုတွေကိုထိန်းချုပ်ဖို့နဲ့ခီးတော်လာခွင့်ပိတ်ပင်မှုညွှန်ကြားလိုက်ပါတယ်။ပါကစ္စတန်အခြေဆိုင်အဆာကိုလက်နက်နဲ့ဖောက်ခွဲရေးပစ္စည်းတွေရောင်းချခွင့်ကိုလည်းပိတ်ပင်လိုက်ပါတယ်။ အကြေတာအဖွဲနဲ့ပတ်သက်နေတဲ့အတွက်အဇာကိုကုလသမဂပြည်သူအေးအေးယူရေးကော်မတီကကမ္ဘာအကြမ်းဖက်သမားအဖြစ်သတ်မှတ်ခဲ့တာဖြစ်ပြီးတရုတ်ကလည်းထောက်ခံခဲ့ပါဗျာ။ CEAN အကြမ်းဖက်အဖွဲဟာကက်ရှမီးယားမှာအိန္ဒိယနိုင်ငံရဲ့တပ်ဖွဲ့40တိစုံနဲ့အတိတ်ကကာဖုန်ကွဲမှုမှာအဓိကတာဝန်ရှိတဲ့အဖွဲဖြစ်ပါဗျာ။ ကျမ်းအကျမ်းဖတ်အဖွဲဟာကက်ရှမီးယားမှာအိန္ဒိယလုံချုံကြီးတပ်ဖွဲ့40သိန်းသုံးတဲ့အတေကံကာဖုန်ခွဲမှုမှာအဓိကတောင်းဝင်ရှိတဲ့အဖွဲဖြစ်ပါတယ်။အဲ့ဒီကာဖုန်ပေါက်ခွဲမှုကြောင့်အိန္ဒိယနဲ့ပါကစ္စတန်တို့စစ်ရေးတင်းမာမှုတွေပေါ်ပေါက်ခဲ့ပါတယ်ရှင်။ မြောက်ကိုရီးယားခေါင်းဆောင်ခင်ဂျုံအိုးရဲ့အကိုအင်္ဂွဲခင်ဂျုံနန်းကိုလှုပ်ချန်တပ်ဖြတ်မှုနဲ့အဖမ်းခံထားရတဲ့ BNN မျိုးသမီးဟာထောင်ထဲမှာနှစ်နှစ်ကြာနေခဲ့ရပြီးနောက်မလေးရှားအစိုးရကဒီကနေ့မေလ3ရက်နေ့မှာလွတ်ပေးလိုက်ပါတယ်။2018ခုနှစ်ဖေဖော်ဝါရီလကကွာလာလမ်ပူလေးစိမ့်မှာအစေ့ရီနဲ့မျက်နာကိုပတ်ဖြန်းမှုကြောင့်အင်ဒိုနီးရှားအမျိုးသမီးနဲ့အတူ BNN အမျိုးသမီးဒိုဟန်တီဟု32လဲအဖမ်းခံခဲ့ရတာပဲဖြစ်ပါတယ်။ ပြိခဲ့ရလားမဟုတ်ပေါ်ဆွဲဆက်တင်ထားတဲ့လူတန်းမို့ကိုရုတ်သိမ်းပေးခဲ့ပြီးနောက်အခုလို့လွှတ်ပေးလိုက်တာဖြစ်ပြီးဟောဟာဒီနေ့မှာပဲ BNN ကိုပြောင်းมาဖြစ်ပါတယ်ဟိုနေ့အတူအဖမ်းခံရတဲ့ Indonesian အမျိုးသမီး CIDICR ကိုတော့ပြိခဲ့တဲ့မလ17ရက်နေ့မှာလွှတ်ပေးခဲ့ပြီးဖြစ်ပါတယ်ရှင် သားဖြစ်သူကဘာကျော်စတန်ဖို့တက္ကသိုလ်ကိုဝင်ခွင့်ရဖို့အတွက်တောင်ဝေရှိသူတို့ကိုအမေရိကန်ဒေါ်လာ6တန်းခွဲပေးခဲ့ရအောင်တရုတ်မိခင်တို့ကဝန်ခံခဲ့ပြီးသူကတော့လူတိုင်းနဲ့လိုယူဆကြအောင်ပြောဝါရယ်အမေရိကန်မှာချမ်းသာတဲ့မိသားစုကကလေးတွေတက္ကသိုလ်နဲ့ကောလိပ်ဝင်ခွင့်ရရရဲ့အတွက်အောင်အုပ်ချုပ်သူတွေနီးပြတွေစာမေးပွဲစစ်ဆေးသူတွေကလက်ငွေယူခဲ့ကြအောင်သတင်းတွေထွက်ပေါ်ခဲ့ပြီးနောက်အမေရိကန်ပညာရေးလောကမှာခရေယင်နေပါရယ် ဒီနေ့အစောပိုင်းမှာဟောလိဝုဒ်သရုပ်ဆောင်တဲ့ကုမ္ပဏီကအမှုဆောင်အရာရှိချုပ်တွေအပါအဝင်လူ90ဟာပညာရေးအတွက်လက်ပေးမှုအမေရိကန်ဒေါ်လာ25သန်းပို့လှူဆောင်ခဲ့ကြအောင်အမေရိကန်ရှင်းတွေကဖော်ထုတ်ခဲ့ပါဗျာသူတို့ရဲ့အသအမဲတွေကောလိပ်ဝင်ငွေရအရာရှိတွေအတွက်ဒေါ်လာသ1000ကျွဲကနေဒေါ်လာ6သိန်းအထိအစစ်အလတ်ထိုးမှုတွေလုပ်ခဲ့ကြတာပဲဖြစ်ပါတယ် Volia Rexin ကပညာရေး Foundation ဟာချမ်းသာတဲ့တယုံမိသားစုကတမိဖြစ်သူယူစီဆောင်2019ခုနှစ်မှာ Stanford တက္ကသိုလ်ဝင်ခွင့်ရဖို့ American Dollar 6000ကျော်ရယူခဲ့ကြောင်း American Media တွေကထုတ်ဖော်យេតားခဲ့ပါတယ်ရှင်။အမေရိကန်နိုင်ငံကယ်လီဖိုးနီးယားတက္ကသိုလ်ဘາກလီမှာ Israel လေးရဲ့မဟာဌာနကိုဖွင့်လှစ်လိုက်ပါတယ်။ ကျိုးဦးဝရေနဲ့အိစထရေးလျလာရဲ့ဘာကလေအင်စတီကျုမှာအိစထရေးဆိုင်ရာဘာသာရပ်တွေသူတွေတနာရီနဲ့အစီစဉ်တွေလေ့လာနိုင်တဲ့ပထမဆုံးအင်စတီကျုဖြစ်ကြောင့်တက္ကသိုလ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။အရှိအလဲပိုင်းပြိပခခလေ့လာရေးပေါ်မခဟတ်နာကအထေရှားဆုံးသင်ကြားပို့ချမှုစိုးကိုရရှိထားပြီးအခုမဟာဌာနကိုသူကဦးဆောင်မှာဖြစ်ပါရယ်ရှင့်။ အိုဂရီနိုင်ငံအလှမယ်နဲ့မန်ဆာဂျာ वला ပြိုင်ပွဲဝင်အလှမယ်ဟာမက္ဆီကိုနိုင်ငံမက္ဆီကိုစီးတီးရှိဟိုတယ်ခန်းထဲမှာသေဆုံးနေတာတွေ့ရှိရကြောင်းစုံစမ်းစစ်ဆေးသူတွေကပြောပါတယ်။ဟိုတယ်ခန်းမှာအမျိုးသမီးအတွေ့သေဆုံးနေကြောင်းအเจ้าចားခဲ့တာကြောင့်မက္ဆီကိုရဲတွေကတွားရောက်စစ်ဆေးခဲ့တာပဲဖြစ်ပါတယ်။ စစဲပြီးနောက်တေဆုံးသူဟာ2006ခုနှစ်နဲ့2008ခုနှစ်မယ်ဆာဂျာဝလာပြိုင်ပွဲဝင်ခဲ့သူဥရုဂွေးအလှမယ်ဖာတီမီဒါဗီလာ30နှစ်ဖြစ်ချောင်းတည်ပြုခဲ့ပါဗျာဒါဗီလာရဲ့ Instagram အကောင့်မှာတော့သူဟာမက္ကဆီကိုမှာမော်ဒယ်ဖြစ်အလောလောဂိုင်းနေတာဖြစ်ကြောင်းညည်းတာထားပါဗျာ မက္ကဆီကိုမှာမော်ဒယ်အလုံးရမယ်ဆိုပြီးနေညာခေါ်ယူကပြည်စားလုတ်ခိုင်းတဲ့အမှုတွေစတိုက်ဖြစ်ပေါ်နေပြီးနိုင်ငံသားသူအမျိုးသမီးတွေမကြအခနာအသက်ခံနေရပါတယ်ရှင်။ဒဘိုအသင်းကို၃ခုပြက်နဲ့အနိုင်ရတဲ့မင်းကကစားခဲ့တဲ့ချန်ပီယံလိအချိုဘောလုံးပွဲပွဲစဉ်မှာဂိုးသွင်းယူနိုင်ခဲ့ခြင်းကြောင့်တိုက်စစ်မှူးမက်ဆီဟာဘာစီလိုနာအသင်းအတွက်ပြိုင်ပွဲရဲ့အရရမှာဂိုးပေါင်း600ပြည့်တွင်းယူနိုင်တဲ့ကစားသမားဖြစ်လာခဲ့ပါဗျာ။ ក្លាအသင်းအတွက်គោပေါင်း600အတွင်းယူထားတဲ့ဂျူဗင်တပ်တိုက်စင်မှုစီရိုနာတို့ရဲ့စံချိန်ကိုလိုက်မီခဲ့ရလို့គោထင်းឋានៈကပေါ်ပြခဲ့ပါဗျ။အသက်32နှစ်အရွယ်ရှိအာဂျင်တီးနိုတိုက်စင်မှုမက်ဆီဟာဘာစီလိုနာအသင်းအတွက်2005ခုနှစ်မေလ10ရက်နေ့မှာစတင်ကစားခဲ့ပြီးပွဲပေါင်း683ပွဲမှာគោပေါင်း600တွင်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်။ စီရိုနာໂດနဲ့မက်ဆီလိုဟာပြီးခဲ့တဲ့ဆယ်စုနှစ်အတွင်းကမ္ဘာပေါ်လုံးလောကကိုလွှမ်းမိုးထားတဲ့ပြိုင်ပွဲတွေလေးဖြစ်နေပါရဲ့ရှင်။တဂိုရီးယားအမျိုးသမီးဆိုတော့ဖွေးထရိုက်စာအမေရိကန်နိုင်ငံမှာဒီနှစ်အတွင်းဖျော်ပြပွဲ၃ပွဲကျင်းပသွားမယ်လို့သတင်းထုတ်ပြန်လိုက်ပါရစေ။ အဲ့ဒီအမျိုးသမီးဆိုတော့အဖွဲ့ဟာဇူလိုင်လ18ရက်နေ့မှာ Los Angeles, ဇူလိုင်လ21ရက်နေ့မှာ New Jersey ပြည်နဲ့ဇူလိုင်လ23ရက်နေ့မှာ Chicago ပြည်နယ်တို့မှာဖြိုပြပွဲတွေကျင်းပသွားမှာဖြစ်ပါတယ်။ Twice အဖွဲ့ဟာ April လကတည်းကကမ္ဘာတစ်ဝန်းဖြိုပြအစီအစဉ်တွေကိုစတင်ခဲ့ပြီးအခုအစီအစဉ်တွေထဲမှာ The album အသစ် Fancy U ကိုအရောက်မြင့်တင်ဖို့ပြုလုပ်မဲ့အစီအစဉ်တွေလည်းပါဝင်နေပါဗျာ။ twice အဖွဲ့ဟာဧပြီလ22ရက်နေ့ကတေးပန်းအသည့် Fancy U ကိုဖျက်ချ ion ချရောင်းချခဲ့ပါတယ်ရှင်။ပေါ်စတာမာရီယာကာရင်ဟာမရိကကျင်ပါခဲ့တဲ့2019 Billboard Music Award ဆုဘဲမှာ Icon Award ဆုကိုရရှိသွားခဲ့ပါတယ်။မာရီယာကာရီရဲ့ဒီအယ်ဘမ်အများစုဟာပြီးခဲ့တဲ့ဆယ်စုနှစ်အတွင်း Billboard အဆင့်တက်မှတ်ချက်မှာဦးဆောင်နိုင်မှုတွေကြောင့်အခုလို Icon Award ဆုကိုရရှိသွားခဲ့တာလည်းဖြစ်ပါတယ်။ သူရဲ့အတန်းနဲ့စူးစမ်းမှုတွေကိုအတိအแม่ပြရတဲ့အနေနဲ့အခုလိုစူချီမြင့်ခေတာဖြစ်ချောင် Facebook Music Award စူချီမြင့်ရဲ့တာဝန်ရှိသူ Jennifer Hassan ကပြောပါတယ်ရှင်။ MCN သတင်းဌာနကနေနေစဉ်ဆिဆင်တင်ဆက်ပေးနေတဲ့ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုစွစည်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ MCN သတင်းဌာနကထုတ်လင်းခဲ့တဲ့နေစဉ်ရုပ်သံဆिဆင်တွေကို www.mcn tv.biz မှာကြည့်ရှုနိုင်ကြမှာဖြစ်သလို Facebook လူမှုကွန်ရက်ဆောင်းမြန်းတာပေါ ई, ်မှာဆိုရင်တော့ MCNTV News အနေနဲ့ရှာပွေးကြည့်ရှုနိုင်ကြမှာဖြစ်ပါတယ်။အမျိုးသားပိုင်း MCR သတင်းဌာနရဲ့နိုင်စင်နိုင်ငံရေးသတင်းတွေကိုရှုစားအပြည့်အစုံကြည့်ရှုတင်ပြရှိပါရရှင်။